ဆာလံချံအခန်းကြီး69အငယ်1မှ4အကျွန်ုပ်ကိုကယ်ယူတော်မူပါဖျာရေသည်အကျွန်ုပ်အသက်ဝိညာဉ်တိုင်အောင်ရောက်ပါပြီခြေနင်းရာမရှိနက်လှသောရွှွန့်လဲမှကျွန်ပါပြီလှိုင်းတဘူလွှမ်းမှုရာနက်သောရေသည်သို့ရောက်ပါပြီအော်ဟစ်၍ပင်ပန်းပါပြီလေချောင်း၆ပါပြီကျွန်ုပ်ဤဖျားသခင်ကိုအကျွန်ုပ်မျှော်ကြည့်၍မျက်စိပြက်ပါပြီအကြောင်းမရှိဘဲအကျွန်ုပ်ကိုမုံသောသူတို့သည်အကျွန်ုပ်ဤသပင်ထက်များကြပါ၏မဟုတ်မမှန်ဘဲအကျွန်ုပ်ကိုရံပဲ့ပြု၍ဖျက်စီးသောသူတို့သည်ခွန်အားကြီးကြပါ၏ထိုအခါကျွန်ုပ်သည်မယူသောဥစ္စာကိုပင်ပြန်ပေးရပါ၏အငယ်၅မှ၆အိုးဖျားသခင်အကျွန်ုပ်မိုက်ရှင်းအမှုကိုကိုတော်တည်တော်မူ၏ကျွန်ုပ်ဤအပြစ်တို့ကိုရှေ့တော်၌ဝှက်၍မထားရပါကောင်းကင်ဘုရားတခင်အရှင်ထာဝရဘုရားကိုရောကိုမျှော်လင့်တော်သူတို့သည်အကျွန်ုပ်အကြောင်းကြောင့်စိတ်မပြတ်ကြပါစေနှင့်ဣဒြိလမျိုး၏ဘုရားသခင်ကိုရောကိုရှာတော်သူတို့သည်အကျွန်ုပ်အကြောင်းကြောင့်ရှက်ကြောက်ခြင်းသို့မရောက်ကြပါစေနှင့်အငယ်ခုနှစ်မှဆက်နှစ်ကိုရောအတွက်အကျွန်ုပ်သည်ကဲ့ရဲ့ခြင်းကိုခံရပါ၏အကျွန်ုပ်မျက်နှာသည်ရှက်ခြင်းနှင့်ပြည့်စုံပါ၏ကိုယ်ကြီးကိုယ်တို့တွင်လူစိမ့်ဖြစ်ခဲ့ပါပြီ။တမိကြီးသောပောက်ဖော်တို့တွင်တကြွတနိုင်ငံသားဖြစ်ခဲ့ပါပြီ။ကိုရောဤအိမ်တော်၌ဆွဲလန်းပူပန်ခြင်းစိတ်သည်အကျွန်ုပ်ကူစားပါ၏။ကိုရောကိုကဲ့ရဲ့သောသူတို့ဤစကားသည်အကျွန်ုပ်အပေါ်သို့ရောက်ပါ၏။အကျွန်ုပ်သည်ငိုကြွေး၍စိတ်နှလုံးပါလျက်အစာရှောင်သောအကျင့်ကြောင့်ပင်ကဲ့ရဲ့ခြင်းကိုခံရပါ၏။ရှောတေအဝတ်ကိုဝတ်သောအခါသူတို့သည်တယောတက်ကြပါ၏ရုံ၌ထိုင်သောသူတို့သည်အကျွန်ုပ်တစ်ဖက်မှပြောဆို၍တေတောက်ကျူးသူတို့သည်အကျွန်ုပ်ကိုအကြောင်းပြုလျက်တီးဖွဲ့၍ဆိုတတ်ကြပါ၏အငယ်73မှ75အိုးထာဝရဖျားအကျွန်ုပ်မူကားမင်္ဂလာအချိန်ကာလ၌ကိုရော့ကိုဆုတောင်းပါ၏အိုးဖျားသခင်ဂျူနာတော်ကျွယ်ဝသည့်နေ့အညီကဲ့တင်တော်မူခြင်းတစ္ဆာအတိုင်းအကျွန်ုပ်စကားကိုနားထောင်တော်မူပါအကျွန်ုပ်ကိုရှင်တဲ့ကကယ်နှုတ်တော်မူပါနစ်စေတော်မူပါနှင့်အကျွန်ုပ်ကိုမုံသောသူတို့လက်မှတ်၎င်းနက်သောရေထဲက၎င်းလွတ်ပါစေသောရေထ၍မလွှမ်းပါစေနှင့်နက်နေရ၌မမြုပ်ပါစေနှင့်အကျွန်ုပ်အပေါ်မှာတွင်းဝမပိတ်ပါစေနှင့်ငယ်ဆက်ချုံမှ20အိုထာဝရဖျားကျေးဇူးပြုခြင်းသောစေတနာတော်သည်ကောင်းမွန်သောကြောင့်အကျွန်ုပ်စကားကိုနားထောင်တော်မူပါစုံမတ်တော်မူခြင်းဂျူနာများပြားသည်နှင့်အညီအကျွန်ုပ်ကိုမျက်နာပြုတော်မူပါကိုတော်ဤကြုံမှမျက်နာတော်ကိုလွှဲတော်မူပါနှင့်ဘေးရောက်ပါပြီအလင်းမြန်နားထောင်တော်မူပါအကျွန်ုပ်၏အသက်ဝိညာဉ်သို့ချဉ်းကပ်၍ရွေးတော်မူပါရန်သူများရှိကြောင်းကိုထောက်၍ချမ်းသာပေးတော်မူပါအကျွန်ုပ်ခံရသောကဲ့ရဲ့ခြင်းအရှက်ကွဲခြင်းအတရေပြက်ခြင်းတို့ကိုကိုတော်သည်သိတော်မူ၏ကျွန်ုပ်ဤရန်သူအပေါင်းတို့သည်ရှေ့တော်၌ထင်ရှားလျက်ရှိကြပါ၏ကဲ့ရဲ့ခြင်းအပြင်အကျွန်ုပ်သည်စိတ်ပြည့်၍အလွန်ပူဆွေးခြင်းရှိပါ၏တနာသောသူကိုကြည့်၍မမြင်တက်တာစေသောသူကိုရှာ၍မတွေ့ရပါအငယ်27မှ29အကျွန်ုပ်စားစရာဘူးစေကားကိုကျွေးကြပါ၏ရင်ငတ်သောအခါပုံးရည်ကိုတိုက်ကြပါ၏သူတို့စပွဲသည်သူတို့ရှေ့မှကြော့ခွင်းတော်၎င်းခံတိုက်သောအပြစ်တော်၎င်းထောင်ချောက်တော်၎င်းဖြစ်ပါစေသူတို့သည်မမြင်နိုင်အောင်မျက်စိကွယ်ပါစေသူတို့ခါသည်လည်းအစင်တုံပါစေသူတို့အပေါ်မှာအမျက်တော်ကိုတွန်းလောင်းတော်မူ၍အမျက်တော်အရှိန်သည်သူတို့ကိုမှီပါစေသူတို့နေရာအရက်သည်လူစိတ်ဉဏ်ရာအရာဖြစ်ပါစေသူတို့အိမ်၌နေတော်သူမရှိပါစေနှင့်အကြောင်းမူကားသူတို့သည်ဒဏ်ခတ်တော်မူသောသူကိုညှင်းဆဲကြပါ၏နာစေတော်မူသောသူတို့ကိုထတ်၍နာစေကြပါ၏သူတို့အပြစ်၌အပြစ်ကိုထတ်၍ပေးတော်မူပါကုသိုလ်တော်နှင့်မဆိုင်ကြပါစေနှင့်အသက်ရှင်သောသူတို့စည်း၌သူတို့နာမည်ကိုခြေ၍ဖြောင့်မတ်သောသူတို့နှင့်အတူမရေးမမှတ်ပါစေနှင့်အကျွန်ုပ်မူကားစည်ရင်ညိုညင်ပါ၏။အိုးဖျားသခင်ကဲတင်တော်မူခြင်းကျေးဇူးသည်အကျွန်ုပ်ကိုချီးမြှင့်ပါစေသော
အငယ်30မှ36ငါသည်ဘုရားသခင်၏နာမတော်ကိုထောမနာတည်ခြင်းဆိုမည်ဂျေဇုတော်ကိုပြ၍ဘုရားသခင်ကိုချီးမွမ်းမည်ဒါဝရဘုရားသည်ဂျိုးနှင့်၎င်းခွာနှင့်၎င်းပြည့်စုံသောနွားလားကိုနှစ်သက်တည်တဲ့ထိုအချင်းကိုတာ၍နှစ်သက်တော်မူလိမ့်မည်နှိမ့်ချသောသူတို့သည်မြည်၍ဝမ်းမြောက်ကြလိမ့်မည်ဘုရားသခင်ကိုရှာသောသူတို့၏စိတ်နှလုံးသည်အားပြည့်လိမ့်မည်ဒါဝရဘုရားသည်ဆင်းရဲသောသူတို့၏စကားကိုနားထောင်တော်မူ၏အချုပ်ခံရသောမိမိလူတို့ကိုမချီမဲ့မြင်ပြုတော်မူမူတံကောင်းကင်မြေကြီးသမုတ်တရားတို့နှင့်တကွအယက်ယက်၌ကျင်လည်သောတရဝအပေါင်းတို့သည်ဘုရားသခင်ကိုချီးမွမ်းကြပါစေသောဘုရားသခင်သည်ဇီးအုံမြို့ကိုစောင့်၍ယူဒမြို့တို့ကိုပြုစုတော်မူသည်ဖြင့်ထိုသူတို့သည်နေ၍ပိုင်ရကြလိမ့်မည်ကျွန်တော်မျိုး၏တားမြေတို့သည်ထိုမြို့ကိုအမွေခံရ၍နာမတော်ကိုချစ်တော်သူတို့သည်နေရာကြရကြလိမ့်မည်